online ကနေ colony အဖော်ချွတ်ဓာတ်ပုံတွေကိုပြပြီးအမျိုးသမီးတွေစီကငွေညှစ်နေတဲ့တရုတ်နိုင်ငံသား 80 ကျော်ကိုကမ္ဘောဒီးယားကဂျာတာပရင်းနေမှာပြည်နှံတံပေးလိုက်ပါတယ်တရုတ်အစိုးရကစီစဉ်ပေးတဲ့လေယာဉ်တစ်စင်းပေါ်ကိုပြည်နှံတံပေးခံရတဲ့တရုတ်နိုင်ငံသား 84 ယောက်ထွက်ခွာသွားခဲ့ပါတယ်သူတို့တွေဟာအရှေ့တောင်အာရှတခွင်နဲ့တရုတ်ပြည်မှာကြီးမှာရှိတဲ့အမျိုးသမီးတွေကို ပြစ်မှတ်ထားပြီးတော့အွန်လိုင်းကနေငွေညှစ်နေတဲ့ဂိုင်းဂိုင်းဖြစ်ပါတယ်ဒီဂိုင်းသားတွေဟာတရုတ်နိုင်ငံမှာမနေဘဲနိုင်ငံရဲ့ချားတွေမှာဖြန့်ကျက်နေထိုင်ကြပြီးဒီလိုငွေညှစ်တဲ့အလို့ကိုလုတ်နေခဲ့သလိုအင်ဒိုနီးရှားမှာလည်းဩဂတ်စ်လတုန်းကတရုတ်နိုင်ငံသားနဲ့ထိုင်ဝမ်နိုင်ငံသားတရ၄၀ကျော်ကိုတန်းနဲ့ချီတဲ့ဒေါ်လာတွေကိုစီးပွားရေးသမားတွေစီကယူပြီးနိုင်ငံရေးသမားတွေကိုထ
စီကိုအဖို့အချွတ်ပုံတွေပေးဖို့လာအောင်တနည်းနည်းနဲ့စ조사ခဲ့ကြတဲ့အကြောင်းအဲ့ဒီ gain star ထဲမှာအမျိုးသမီးတွေလည်းပါဝင်ပြီးပုံတွေရလာတဲ့အခါ online မှာတင်ပြီးဖြန့်လိုက်မယ်ဆိုပြီးချင်းချောင်းဝင်ညစ်တာတွေလုပ်ခဲ့တယ်လို့ဆိုပါတယ်